ဘဒူလဲကွာဘူဒီနဲ့ကွာဘူဒီနဲ့ဒီကဟာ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 ဟဲမန်နဲ့ကနေជីတက်တယ်တော့ဒီကလေးကဟဲမန်နဲ့ကနေလဲជីတက်တယ်တော့ဟဲကလေးကလေးလေးရည်ရတော့ဦးမြူးနေတယ်ကလေးလေးကခင်ဗျာချောပါတယ်ခင်ဗျာအရန်ဟိုချောပါတယ်ခင်ဗျာသူကသူမှန်ကြည့်ပြီးသဘောကြီးကြနေတာတော့သူချောပါတယ်ပေါ့နော်သူရန်ချောပါတယ်ပေါ့နော်Literally, I'm upside down.